အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ဒီဗီဒီယိုမှာเนาะဈေးမယောင်းတာပဲမဖြစ်အောင်စေးဆက်မားကတ်တင်းကိုနားလည်အောင်လုပ်ဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်ပြောပြရမှာဖြစ်ပါတယ်လူတွေเนาะ online shop ပဲလုပ်လို့ဘာပဲလုပ်เนาะစီးပွားရေးလုပ်ကြတဲ့အခါမှာเนาะမယောင်းတာပဲဖြစ်နေတာเนาะဒီနေ့တစ်လလုံးနေလို့ဘာမှမယောင်းရတာမျိုးတစ်ခုပဲယောင်းရတာမျိုးဒါမျိုးဖြစ်နေရဲဆိုတာစေးဆက်မားကတ်တင်းညံ့တာနဲ့အများကြီးဆိုင်ပါတယ်เนาะဟိုနောက်တစ်ခုဆိုင်တာကဗျာဟို product ရဲ့ product ကို service ရဲ့ quality နဲ့လည်းဆိုင်တာပေါ့เนาะအများသောအားဖြင့်တော့စေးဆက်မားကတ်တင်းရဲ့စီးရမားကတ်တင်းညံ့တာလည်းအများဆုံးဆိုင်ပါတယ်ဒါကြောင့်မို့စီးရမားကတ်တင်းကိုနားလည်မှဈေးရောင်းကောင်းမယ်လို့ကျွန်တော်ဟိုဒီကောင်းစီအဲ့လိုပုံစံမျိုးပေါ့နော်စီးရမားကတ်တင်းဟိုဈေးရောင်းကောင်းဈေးရောင်းကောင်းစီးရမားကတ်တင်းနားလည်အောင်လုပ်လို့နော်အဲ့လိုမျိုးပြီးတာဖြစ်ပါတယ်ဟုတ်ကဲ့စီးရမားကတ်တင်းမှာ sales နဲ့ marketing နဲ့ရှိတာမှာ sales ဆိုတာဘာလဲကြည့်အောင်နော် sales ဆိုတာ customer တွေဝယ်အောင်လုပ်တာ sales ဆိုတာSLE เนาะ sales ဆိုတာ customer ဝယ်အောင်လုပ်တာ customer နဲ့ဈေးစကားပြောတာ customer ကိုခုပစ္စည်းကိုပစ္စည်းနဲ့ပတ်သက်ပြီးတော့အဒီကိုပစ္စည်းကိုဝယ်ရင်ဘာအကျိုးကျေးဇူးတွေရမလဲဒါမျိုးပြောတာတွေအားလုံးက sales လုပ်တာတွေဖြစ်တယ်เนาะနောက်ခု marketing ကိုကြည့်အောင် marketing နဲ့ sales နဲ့မတူတာဘာလဲဆိုတော့ marketing ဆိုတာကကြတော့ marketing ဆိုတာကိုပစ္စည်းကို brand เนาะကို service ကိုစိတ်ဝင်စားလာအောင်လုပ်တာเนาะသူများတွေကအာဘာဘာလဲဒီကုမ္ပဏီကဘာလဲစိတ်ဝင်စားရပဲเนาะဟိုဟာလေးလာကြည့်အောင်မှာဒါမျိုးဟာဒီကုမ္ပဏီပြောပါအောင်ကျွန်မဟိုမျက်နှာသိစေဆိုရင်ဒါကကျွန်မအသားလေးဖြူချင်လို့မားတော့မျက်နှာသိစေကြောင်းရတယ်ဆိုတော့ဒီမျက်နှာသိစေအသားဖြူလာဒါမျိုးအာဖြူလာဘောတည်းမှာစိတ်ဝင်စားလာအောင်ဗျာဟိုပြောရဲဆိုရဲဟာတွေအကုန်လုံးက marketing ပဲဗျာလွယ်အောင်လွယ်ပြန်ပြောရရင်ဗျာထားလိုက်ပါတော့ကိုကသမင်းဆိုင်ဖွင့်ထားရဲဆိုရင်เนาะကြောင်းရလိုက်မယ်ထိုင်ပုံထောင်ပြီးတော့เนาะဘာကြော်ကြလိုက်မယ်ဆိုတော့သမင်းဆိုင်ကိုလူတွေလာအောင်ပေါ့เนาะကြော်ကြလိုက်မယ်စတားဟင်းကိုဟိန္ဒူဘယ်လိုရောမယ်ဒီရိုးရစတားဟင်းပေါ့เนาะရိုးစတားဟင်းပေါ့ရိုးရစတားဟင်းရှေ့แชร์လဲပါတယ်ရိုးရစတားရှယ်ပေါ့เนาะแชร์ရပြီဒါမျိုးကြော်ရတာလူရဲ့ trend မှာစွန့်နေတာဟာရိုးရစတားရှယ်ဆိုတော့ဘာလဲပေါ့အဲဒါမျိုးစိတ်ဝင်စား marketing စင်တာပဲเนาะအဲ့တော့ပါစိတ်ဝင်စားပြီးတော့ဆိုင်ပုံလာကြည့်မယ်သူစားနေတာဘယ်လိုရလာရဲ့ကောင်းနေမှာစားပါဘာဖြစ်နေတာဖြစ်နေဆိုရင်အမစားကြည့်ပါဘာညာဆိုစားဝါဒါစေးဖြစ်သွားတာပေါ့เนาะဆိုတော့စင်းတဲ့ marketing ကိုเนาะနားလည်မယ်ထင်တယ်စင်းတဲ့ marketing ကတစ်ခုနဲ့တစ်ခုစင်သူရိုးမရှိသူရှိတယ်အဲ့တော့စင်တူမျိုးမလေးဖြစ်တယ်မတို့မသိရင်စင်းတဲ့မားကတ်တင်းကတူတူပဲဖြစ်နေတယ်ဟိုကျွန်တော်တို့ဟိုတီဗီသားလူဒါမသိသေးတဲ့လူတွေပြောပြတာဘယ်လိုရှင်းပြရတာပေါ့နော်နည်းနည်းလေးနားလည်အောင်လို့ဟိုတီဗီသားလူတွေကြောင့်ကျွန်တော်ဘယ်လိုပြောလဲဆိုတော့ဈေးဆိုတာကဈေးရောင်းတာနဲ့ပတ်သက်တာတွေလောက်တာတွေအကုန်လုံးကဈေးကိုပစ္စည်းကိုဝယ်အောင်လုပ်တာတွေအကုန်လုံးကဈေးနော်မားကတ်တင်းဆိုတာကြတော့ကိုလိုချင်တဲ့လမ်းကြောင်းကိုရောက်ဆွဲခေါ်တာကိုကဘယ်လမ်းကြောင်းကိုရောက်ချင်တာလဲဆိုင်ဝင်လာစေချင်တာလားဒါမျိုး Facebook page ကို follow လုပ်စေချင်တာလားဒါမျိုးလုပ်တာတွေကတော့ marketing တွေပေါ့နော် Facebook page ကို like လုပ်ချင်တာလား Facebook page like ညားချင်တာလားဒါမျိုးကိုလိုချင်တဲ့လမ်းကြောင်းကိုဆွဲဖို့ဆွဲအောင်ဆွဲရအောင်ဆွဲခေါ်တာက marketing ပေါ့နော်ဒါမျိုးကျွန်တော်ကတင်ပြတဲ့လူတွေကဒါမျိုးပြောတယ်ပေါ့နော်ဟုတ်ပြီကျွန်တော်အဲ့ဒါစိတ်ဆက် marketing ကျွန်တော်လုပ်တဲ့အခါမှာနော်ဟိုစိတ်ဆက် marketing မလုပ်တတ်ဘူးဆိုရင်ဈေးရောင်းမကောင်းတဲ့မြောင်းရတာဖြစ်နေပေါ့နော်အဲ့တော့စိတ်ဆက် marketing ကိုတခြားလုပ်ရမှာပေါ့နော်ဒီကမှာကြိလုပ်တဲ့အခါမှာเนาะ customer တွေဘာလိုချင်လဲသူတို့ဘာလိုအပ်လဲဆိုတာကိုသိအောင်လုပ်ရမယ် customer တွေကဥပမာလွေရာသီမျိုးဆိုရင်เนาะအေးတဲ့အဝတ်အစားလေးတွေလိုချင်တာလားဒါမျိုးသိအောင်လုပ်ရမယ်เนาะသိအောင်သူတို့ဘာလိုချင်လဲသိအောင်လုပ်ရမယ်သူတို့လွေရာသီသူတို့မလိုချင်တဲ့အဝတ်အစားတွေလွေရာသီမှာသွားရောက်လို့မရဘူးလွေရည်တွေပိုင်းသူတို့လွေရာသီမှာသွားရောက်လို့မရဘူးเนาะအဲ့တော့သူတို့ဘာလိုချင်လဲသူတို့ဘာလိုရလဲဆိုတာကိုကသိအောင်လုပ်ရမယ်တီးပြီးသွားရင် MSC ကထားလိုက်ပါတော့ဟိုအလွေးတွေဖြစ်မယ် sorry ဟိုအေးတဲ့အဝတ်အစားလေးတွေဖြစ်မယ်ဆိုရင်အဲ့အဝတ်အစားလေးကိုရောင်းနိုင်အောင်ကြိုးစားရမယ်เนาะရောင်းနိုင်အောင်ဘယ်လိုကြိုးစားရမလဲဆိုတော့ Facebook page ကနေရောင်းမလားเนาะဟိုဆိုင်မှာပြပြီးတော့အယုံမလေးကိုလုံးမှချိန်ပြီးတော့ရောင်းမလားဒါမှမဟုတ် brand ထောင်ပြီးတော့ကြော်ညာပြီးတော့ရောင်းမလားဟိုတကယ်ပေါ့เนาะခြိသားစစ်စစ်တကယ်အေးတဲ့ခြိသားစစ်စစ်တွေရတယ်ဒါမျိုးကြော်ညာပြီးတော့ရောင်းမလားဒါမျိုးတွေမီးလန်ပေါင်းစုံနဲ့ရောင်းရမယ်เนาะပမာဥချက်က customer ဘာလို့လဲသိအောင်လုပ်ရမယ်ပြီးသွားရင်အဲ customer လိုအပ်တာကိုမီးလန်ပေါင်းစုံနဲ့ရောင်းရမယ်ဒါမျိုးပေါ့နော်စိတ်ဆက် marketing လုပ်လို့ဒါလုပ်ရမယ်เนาะအဲ့ဒီမှာပြဿနာကဘာလဲဆိုတော့ရောင်းတိုင်းမှာတော့ကိုက customer ကိုဒ
တားလိုက်ပါဗျာ online shop တွေလုပ်တယ်ဆိုပြီးတော့ cosmetic ပစ္စည်းဝယ်လိုက်တယ်ဝယ်ပြီးတော့မရောင်းအောင်တော့တလာလို့ဘာမှမရောင်းအောင်လည်းဖြစ်နေတော့ဖြစ်နေခါကျရင်ဘာလို့လုံးအောင်လဲဆိုတော့ season marketing မှာเนาะဘာလို့လုံးအောင်လဲဆိုတော့ season marketing ရဲ့เนาะ research target research retarget ဆိုတာလုံးအောင်မှာเนาะ research ဆိုတာဘာလဲဆိုတော့ research ဆိုတာဘာကြောင့်မရောင်းအောင်လဲဆိုတော့နေလာတာเนาะဘာကြောင့်မရောင်းအောင်လဲဆိုတော့နေလာတာနေလာပြီးတော့အဲ customer ကိုအဲ့လိုမျိုးထားလိုက်ပါတော့ကိုယ့်ပစ္စည်းကဈေးများနေလို့မရောအောင်ဆိုရင်ဈေးလျှော့ပြီးတော့ customer ကိုထပ်ပြီးတော့ marketing ဆင်းပြီးတော့တက်ရောက်လာတော့ပေါ့မယ်နော်ဟိုဆိုင်မှာမရောအောင်ဖြစ်နေရဆိုရင်လေးလာလိုက်ဘာကြောင့်မရောအောင်လဲဈေးများနေလားဆိုဈေးလျှော့လိုက်ဈေးလျှော့ပြီးတော့ customer တွေထပ်ပြီးတော့ကြော်ညာလိုက်ထိုင်ဆိုင်ပုံးထက်တော့ဝင်နော် discount တွေကြားပြီးဒါမျိုးထပ်ထောင်ပြီးကြော်ညာ retarget ဟို target ပြန်လောက်လာပေါ့နော် target ပြန်လောက်အဲ့မှာမရောအောင်ဆိုတော့အဲ့မှာမရောအောင်ဆိုပြန်လေးလာဘာအားနည်းချက်ကြောင့်လဲဘာကြောင့်ဖြစ်နေရလဲ quality ရောက်လာ quality အားနည်းလို့ဖြစ်နေရလားဒါမျိုးလေးလာပြီးတော့ပြန်ပြီးတော့ quality ကောင်းအောင်ပြန်လို့ quality ကောင်းအောင်ဝယ်စားရည်ဈေးသက်သက်သာနဲ့ရပြီဒါမျိုးပြန်ပြီးတော့ retarget ပြန်လို့တာပြန်ပြီးတော့ထက်ခါတည်းလေးဒီလူတယောက်ကိုမဝယ်ဝယ်အောင်ပေါ့နော်ပုံမှန်တစ်ခါမှဘာကြောင့်မဝယ်ရောလဲနော်ဒီတစ်ခါဝယ်အောင်ဒီတစ်ခါထက်ရောဝယ်အောင်ဘယ်လိုလုပ်ရမလဲဒါမျိုးစဉ်းစားပြီးတော့ထက်သူ့ကိုပဲထက်ခါတည်းလေးကြော်ညာဒီ PC ရှိရဲ့ဒီ PC ရှိရဲ့အရင်ကတည်းကဈေးသက်သာရဲ့အရင်ကတည်း quality ပုံကောင်းတယ်အရင်ကမဟုတ်တော့ဘူးဒါမျိုးပြန်မယုံဝတ်ကြည့်ပါ discount ရှိတယ်အဆမ်းဟိုတချို့စားပြည့်ချင်ဆိုရင်ဗျာဟိုအဆမ်းမေးသုံးလာမျိုးရောင်ရှိနေတာဟို free drive or software ဘာလို့เนาะ software ဘာလို့ဒီ for application တို့ဘာလို့ဆိုရင်အဲတလား free ပေးသုံးတာခုနှစ် free ပေးသုံးတာဒါမျိုးအကြရယ်အဲ့လိုမျိုးပေးသုံးရင်တော့ customer ကြိုက်သွားပြီဆိုရင်တော့သူဝယ်သွားတာပေါ့ဗျာเนาะဒါမျိုးမကြိုက်မချင်းဘာကြောင့်မကြိုက်တာလဲဖြေရှာပြီးတော့ထက်ခါတည်းလေးပြန်ပြီးတော့လုံးသွားတာပေါ့ဆိုတော့ season marketing ကိုနားလည်မယ်ထင်တယ်เนาะဒီအားလေးကကျွန်တော်အတူချုံနေเนาะတိတိမိမိဖြစ်မဲ့ဟာတွေကိုရွေးနှုတ်ပြီးပြောပြတာဖြစ်တယ်ဒီတိုင်းလုပ်ရင်မိတ်ဆွေအရင်သက်စာရဲ့အများကြီးတွေ့တော့လာလိမ့်မယ်เนาะကိုယ့်အဓိကကဗျာဇီယောင်းကောင်းတာမကောင်းတော့ကိုယ့်ပညာနဲ့လုပ်ရည်ကိုင်းပုံမှာအများကြီးမူတည်ရေเนาะအဲ့တော့လုပ်ရည်ကိုင်းတွေမြင်လာအောင်ပညာတွေမြင်လာအောင်ဟို boost ထားရမယ့် video တွေနားထောင်ရမယ်เนาะစာအုပ်တွေဖတ်ရမယ်เนาะကျွန်တော် device မှာလည်းအများကြီး video တင်ပေးနေတယ်နော်ဒီ video လေးမှာလည်းအနှစ်သာရရှိတဲ့ဟာလေးထည့်ပေးထားရတဲ့အတွက်ထည့်ပေးထားရတဲ့အတွက်မိတ်ဆွေတို့အကျိုးရှိမှတင်တယ်တိုက်ရယ်ဆို like and share လေးလုပ်ပေးပါနော်ပြီးတော့နောက်တစ်ခုကကျတော့ DYC မှာကျွန်တော်တို့ဒီစီးပွားရေးနော်ပညာရေးတွေမှာအဆင်ပြေဖြစ်ခဲ့တာမျိုးတွေလူမှုရေးမှာအဆင်ပြေဖြစ်ခဲ့တာမျိုးတွေအထူးသဖြင့်ကတော့စီးပွားရေးပေါ့နော်အဆင်ပြေဖြစ်ခဲ့တာမျိုးတွေကြရင်ကျွန်တော်တို့ကနေပြီးတော့စီးပွားရေးပြည်လည်အောင်လုပ်ပေးနေတဲ့ service တွေရှိတယ်အဲ service တွေကဈေးရဲသက်သာတယ်နော်တစ်လမှာ1000ဝယ်ရရှိတယ်2000ဝယ်ရတယ်3000ဝယ်4000ဝယ်အဲ့လိုဝယ်ရှိတယ်9000မကျော်ဘူးနော်အရင်ဈေးသက်သာတယ်အဲ device ရဲ့ service ကို basic 3000ဆိုရင် basic စီးပွားရေးတွေနော်ဟိုစိတ်ညစ်စရာတွေအားလုံးပြည်လည်သွားမယ်ဒါကိုကျွန်တော်အားမခံနဲ့အဲ့တော့ basic စိတ်ညစ်နေရဆိုရင် device ကိုလာ messenger မှာတွားပြီးတော့အကျိုးကြောင်းရှင်းပြပြီးတော့ကျွန်တော်ကကျွန်မစီးပွားရေးလေးဆင်ပြေလို့နော်ဟိုဘာစားပြည့်စုံများရှိတယ်ကျွန်တော်အကူအညီပေးလို့ရလားကျွန်မစီးပွားရေးလေးဆင်ပြေလို့အကူအညီပေးလို့ရလားဒါမျိုးသွားမေးလိုက်ရပြီနော်အဲတော့ဒီနေ့ view လေးကြိုးရှိမဲ့တင်တယ်နော်အားလုံးနားထောင်မေးရတဲ့အားလုံးလည်းကြိုးရှိကြပါစေအားလုံးကျေးဇူးတင်ပါတယ်